တင်းကျိုးလာပြီးညမှာမပြောက်ဆက်ဆက်လာပါမောင်ရဲ့ပြန်ခဲ့ပါနှမ်းကြချူရဲ့လေသာပတင်းပေါက်မှာနှမ်းကြလေးမျောနေပါမယ်တစ္ဆာရှိရှိနှမ်းကြစောင့်နေပါမယ်မြစ်တာကလေးစာလာရင်ရမောင်ကိုပြီးဖို့နှမ်းကြအပြီးကလေးလာခဲ့တယ်ဝါကျွတ်ပေါ်မောင်မောင်ရဲ့ဝါကျွတ်ပေါ်မောင်မောင်ရဲ့နှမ်းကြတိတ်တချင်းလေးရတော့ဝါကျွတ်နဲ့လိုက်မဲ့တချင်းလေးကိုနှမ်းကြတင်ပြီးဆိုပေးထားပါတယ်အားလုံးဟိုဖန်လေးတွေအားလုံးကိုကိုတွေမမတွေမောင်လေးတွေညီမလေးတွေအတွက်ကိုနှမ်းကြဆိုပေးတာပါနှမ်းကြတော့မပါပါဘူးเนาะအားလုံးပြောဖို့အတွက်နှမ်းကြဆိုပေးတာပါနှမ်းကြကိုပြောထားတဲ့ဟိုစိုးရင်းနဲ့ယူလိုက်ပါလားပြောတာနှမ်းကြစိုးရင်းကိုနှမ်းကြကြိုက်တယ်လို့လည်းတခါမှမပြောဘူးပါဘူးအဲ့ဒါပြောတဲ့လူတွေတိုင်းဟိုစိုးရင်းကိုသူတို့ဟိုဖြစ်လို့နေမှာပေါ့လို့ကျင်လို့နေမှာပေါ့နော်နှမ်းကြအဲ့ဒါတွေမှမပါပါဘူးနှမ်းကြနောက်ပြီးတော့နှမ်းကြကိုယူနေတာနှမ်းနေတာမေမေကိုလည်းပြောတယ်ပေါ့နော်မေမေကိုလည်းယူနှမ်းတယ်ပြောအောင်သူတို့မှအနုပညာမျက်စိမရှိကြတော့ဘူးလားဒါတချင်းဆိုနေပါလားဆိုတော့သူတို့တွေးတတ်လို့ရှိရင်သူတို့သိမှာပါတချင်းကိုတချင်းလိုပဲသူတို့မှတ်မယ်လေသူတို့မှအနုပညာမျက်စိမရှိတော့ဘူးဆိုတော့သူတို့မှတော်တော်ဟိုဖြစ်နေနှမ်းကြလည်းပြောရတာလည်းမောနေပါဆုံးမလို့လည်းမရတော့ဘူးသူတို့ဘိုင်းပါ